ရှေ့အရှာနဲ့လက်တင်အမေရိကနိုင်ငံတွေအကြားစီးပွားရေးပူးပေါင်းဆောင်ရွက်ဖို့အဓိကယူရပြီးဖွဲ့စည်းထားတဲ့ဒီအရှေ့အရှာလက်တင်အမေရိကနိုင်ငံများနိုင်ငံရေးစီးပွားရေးပူးပေါင်းဆောင်ရွက်ရေးညီလာခံ Well, it's a very, very important meeting ဒီတနက်ခုစလုံးကနိုင်ငံသားရေးဝန်ကြီးဦးဝနာမောင်လင်းအပါအဝင်ဒေသနှစ်ခုစလုံးကနိုင်ငံသားရေးဝန်ကြီးခုနှစ်ဦးနဲ့အဆင့်မြင့်အရာရှိတွေအာရှနဲ့ပစိဖိတ်ဒေသဆိုင်ရာကုလသမဂ္ဂစီးပွားရေးကော်မရှင်ယူနက်စကပ်လက်တင်အမေရိကနဲ့ကာရေဘီယံနိုင်ငံများဆိုင်ရာအာဆီယံအတွင်းဝင်ရုံးရဲ့စီးပွားရေးကော်မရှင်ECLAC တို့လည်းတက်ရောက်နေကြတာပါဇွန်လ